everyone အားလုံးပဲမင်္ဂလာပါအကုန်လုံးနေကောင်းကြရဲ့လားဒီဗီဒီယိုလေးထဲမှာတော့ကျွန်ကအားလုံးမှာမင်းရများတဲ့ grammar မေးခွန်းပုံစံလေးတွေကို grammar rules လေးနဲ့ခိုက်ပြီးတော့ဖြည့်ပြပေးချင်ပါတယ်ကျွန်ကတော့ innovative education မှာ GED foundation အတွက်အားလုံးနဲ့ English for GED ကိုအတိတ်ကသင်ပေးနေတဲ့အချက်ဖြစ်ပါတယ်ဒါဆိုရင် like ပြီးတော့ကြည့်ကြရအောင်နော်grammar and convention ဖြည့်ရချိန်မှာပေါ့နော်သူတို့ကနေပြီးတော့ဒီ paragraph လေးပေးထားတဲ့တိုင်းရှိရင်တခါလေကျတော့လေဒီ paragraph ထဲမှာပဲကွက်လက်လေးပေးထားလေးရှိသလိုဒီ paragraph ရဲ့အောက်မှာကွက်လက်လေးနဲ့ဖြည့်ခိုင်းတာမျိုးရှိတယ်အဲဆိုဒီအပုတ်လေးကကျတော့ဒီ paragraph ကကျတော့သက်ပြီးရေပြီးမှအောက်မှာမိကုန်းလေးနဲ့ထည့်ပြီးတော့ဖြည့်ခိုင်းတဲ့ပုံစံလိုမျိုးပဲအဲ့တော့တော်တော်များများထင်ကြတာကဒီလိုမျိုး paragraph တွေပေးရဆိုရင်ဒါတွေကိုဖတ်ရမယ်လို့ထင်ကြရပေါ့နော်ဖတ်လဲရရဲ့ဒါပေမဲ့ကျင်းနေနေဆိုရင်တော့ဖတ်ဆရာမလို့ထင်တယ်မဖတ်လဲကျန်တဲ့အဖြေတွေဖြေနိုင်တယ်အဲဆိုမရဘူးဒီကျမကတော့ဒီဟာကိုနားလေသွားမှဖြေချင်တယ်ဆိုရင်တော့ဖတ်ကြည့်ပေါ့လေနော် maybe subject လေးကြည့်ဘာပြောဟာလဲဆိုတာသိအောင်ဒါမဲ့ပုံမှန်အဖြစ်တော့မလိုအပ်ပါဘူးပေါ့နော်ဒီကုန်းရဲ့အသွားလာရဒီစာဖတ်ကိုပြန်ပြီးတော့လာဖတ်ရတဲ့အချိန်မျိုးရှိကောင်းရှိနိုင်တယ်ဥမာ tenses တွေပြန်လာကြည့်ရလို့မျိုးသူ့ရဲ့ tone ကိုပြန်လာကြည့်ရမျိုးဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ပုံမှန်အဖြစ်တော့ဖတ်ဆရာမလို့ပါဟုတ်ပြီနော်ဒါဆိုရင်မိကုန်းလေးတန်းဖြည့်ကြည့်ရအောင်အဲ့တော့ grammar မိကုန်းတွေဖြည့်မယ်ဆိုရင်ဘာလုပ်ရမှာလဲဆိုကွက်လက်ကိုအရင်ဆုံးလိုက်ရှာမယ်ကွက်လက်ရဲ့ product cortex အရှိတကြောင်အနောက်တကြောင်ဖတ်ကြည့်သွားဟုတ်ပြီနော်ဒီမှာတော့အနောက်တကြောင်ဖတ်ဆရာမရှိရဲ့တကြောင်လို့ဒီတော့အရှိရဟာလေးပဲဖတ်ပြီးတော့မိကုန်းလေးဖြည့်ကြည့်ကြမယ် question 1ကပြောထားတယ် you will be responsible for providing blank မင်းကတဲ့ responsible ဖြစ်လိမ့်မယ်တာဝန်ရှိလိမ့်မယ်ဘာအတွက်လဲဆိုရင်စီစဉ်ဖို့အတွက်ဘာစီစဉ်ရမှာလဲ A your own seeds additional soil bucket and gardening tools ဒါပေမဲ့အိမ်မှာကျတော့ကိုယ့်ရဲ့မျိုးစိတ်တွေကိုပြန်မျိုးစီမံရမယ် additional soil bucket နဲ့ gardening tools တွေယူလာရမယ်ဒါပေမဲ့ဒီနေရာမှာဆိုရင် additional soil bucket မှာတခုခုမှနေရလို့မထင်ဘူးလားဒီမှာဆိုရင်တော်တော်များများထင်ကြတယ် additional soil bucket ဆိုတာကကြတော့မြေကြီးထည့်ထားရဲ့ရေပုံးလို့ထင်နေကြရပေါ့နော်အဲ့မှာမှန်တယ်လို့တွေးတတ်ကြတယ်ဒါပေမဲ့တကယ်လို့ soil bucket ကစကလုံးတစ်လုံးနဲ့ဖြစ်မယ်ဆိုရင်ကျင်းတို့ကအရှိမ A ဒါမှမဟုတ် N ကိုထည့်ပေးရမှာဘာလို့လဲဆိုရင် bucket ကိုအနည်းကိန်းနဲ့သုံးတာလေနော်အဲ့တော့နံပါတ်တစ်ခုကိုထည့်ပေးရမယ်ဒါပေမဲ့ तू မထည့်ထားဘူးဆိုတော့swipe back ကတလုံးနဲ့မဟုတ်ဘူးဆိုတာသိလို့ရမယ်။အမမ A နဲ့ M မထည့်ချင်ဘူးဆိုရင်လည်း back မှာ तू S ထည့်ပေးရမှာပေါ့။အဲ့မှာဒါ grammar rules ရမှာပါလေနော်။ဒါပေမဲ့ तू နှစ်ခုလုံးမထည့်ထားဘူးဖြစ်တဲ့ကြောင့်မို့ဒီမှာက swipe နဲ့ back ဆိုတာကတီးတန့်ခွဲတာဆိုတာသိလိမ့်မယ်။အဲ့တော့အဲ့နှစ်ခု comma လေးနဲ့ separate လုပ်ပေးရမှာ။ तू က comma မပါဘူးဆိုတော့နံပါတ် A ရမှာနေရ။ဟုတ်ပြီနော်နံပါတ် B ကိုကြည့်ရအောင် your own seeds ဒီမှာဆို semicolon နဲ့လောက်ထားတယ် swipe back မှာလည်း comma မပါဘူးဆိုတော့လည်းပြီးလဲမှာဘာလို့လဲဆိုရင် semicolon ဆိုတာကျရင်တော့က independent clause တစ်ခုချိန်မဟုတ်ဆိုရင်လည်း item တွေကို list လုပ်တဲ့အချိန်မှာအရင်က complex ဖြစ်လာတဲ့အချိန်ကျရင်ချိန်တော့ပို့ပြီးရှင်းသွားအောင်ဆိုပြီး semicolon သုံးတာဒါပေမဲ့ဒီ sentence အနေထားရတာ complex list မဟုတ်သေးဘူးတကယ်ကိုမှ simple ဖြစ်တဲ့ list လေးပဲအဲ့တော့ semicolon ကသုံးစရာမှမလိုဘူးဆိုတော့ပြီးတော့ပဲလိုက်တော့နံပါတ် C ရရော your own seeds, additional soil, a bucket okay ကျွန်တော်ခုနကပြောတယ်တစ်ခုသေချာလေး separate လုပ်ထားတယ် bucket ရှိမှာလေ A ဆိုပြီးထည့်ထားတယ်ဆိုနံပါတ် C ရဖြစ်နိုင်တယ် items တွေကို comma လေးနဲ့သေချာလေး separate လုပ်ထားတယ် soil နဲ့ bucket ချားပါလေ comma ပါတယ် okay ဆိုနံပါတ် C ရဖြစ်နိုင်တယ်နံပါတ် D ရရော your own seeds additional soil a bucket and gardening tools okay ဒါကလည်း soil နဲ့ bucket ကြဟဲ့မှာ comma ခန့်တာရယ်နံပါတ် C နဲ့ D ရဲ့အဓိကကွာခြားချက်က N ရဲ့ရှိမှာ comma သုံးတာနဲ့ N ရဲ့ရှိမှာ comma မပါတာအဲ့တော့နည်းနည်းလေး rules လေးပြပြရမယ်ဆိုရင် N ရဲ့ရှိမှာ comma သုံးတာကို Oxford comma သုံးတယ်လို့ခေါ်ပါတယ် Oxford comma ဆိုတာကပေါ့နော်ကျွန်တော်က item တွေကို list လုပ်တဲ့အချိန်မှာပို့ပြီးတော့ clear ဖြစ်စေခြင်းနေရွေးချယ်တယ်နော် confusion တွေရောကြသွားအောင်ပို့ပြီးတော့ item တွေကို clarify လုပ်ချင်တဲ့အချိန်မှာဆိုရင်ကျွန်တော် comma လေးသုံးကြတယ်ဆိုတော့ GED မှာအလွယ်မှတ်မယ်ဆိုရင်တော့အဖြေတွေမှာပေါ့နော်ဒီလိုမျိုး list လုပ်တဲ့အချိန်မှာ N ရဲ့ရှိမှာ comma သုံးတာနဲ့ N ရဲ့ရှိမှာ comma မပါတာနဲ့အခုလိုမျိုးဆို C နဲ့ D မှာဆိုရင်အဖြေကဘယ်ဟာပိုမှန်မလဲလို့ရွေးရချိန်ကြရင်Oxford comma သုံးတာကအမြဲတမ်းပို့ပြီးတော့မှန်ပါတယ်ဘာလို့လဲဆိုရင် तू ကပို့ပြီးတော့ clear ဖြစ်တာလीနော်အဲ့တော့အဖြေမှန်ဆိုရင်နံပါတ် C လို့ရွေးလိုက်လို့ရတယ်အဲ့တော့ပေါ့နော်တကယ်လို့ချိန်တော့ Oxford comma မသုံးမယ်နဲ့ a bucket and gardening tools လို့ပြောလိုက်မယ်ဆိုရင် a bucket and gardening tools ကဥမာကျတော့ compound subject လို့မျိုးတစ်ခုပေါင်းထားသလိုမျိုးဖြစ်လိမ့်မယ်ဒါပေမဲ့တကယ်တမ်းကျတော့ပြေပုံးနဲ့ gardening tools ဆိုတာဒီသူ့ရဲ့အသွားလာရနှစ်ခုကမတူညီတီးတန့်သေးလာရမယ်ဟာလိုမျိုး
ပေါင်းတာမျိုးမဟုတ်ဘူးအဲ့ဒါကြောင့်မလို့ n ရဲ့ရှေ့မှာ comma လေးခန့်တာကသူ့ရဲ့ list ကိုပို့ပြီး clear ဖြစ်စေနိုင်တယ်အဲ့တော့ C နဲ့ D မှာဘယ်ဟာပုံမှန်လဲဆိုရင်အဖြေမှန်က number C ကပုံမှန်ပါတယ်ဟုတ်ပြီနော်ဒါဆိုရင် question number 2 လေးသွားကြည့်အောင် question 2 it is important to follow these okay ဒီမှာကွက်လက်လေးပါပြီထုံးစံတိုင်းအရှိအစာဆောင်လေးဖတ်ကြည့်ရမယ်အရေးကြီးပါတယ် to follow these line နာဖို့ these ဆိုတာကကြတော့ maybe အနောက်မှာအများကြီးတစ်ခုညွှန်ပြထားတာဖြစ်လိမ့်မယ်အဲ့တော့ ABCD လာကြည့်လိုက်မယ်ဆိုရင် it is important to follow these community rules if you do not you will lose your gardening privileges community rules တွေကိုလိုက်နာဖို့အရေးကြီးပါတယ်တကယ်လို့မလိုက်နာဘူးဆိုရင်မင်းရဲ့ gardening privileges တွေကိုဆုံးရှုံးရပါလိမ့်မယ်တဲ့ okay so ABCD ရဲ့အဓိကကွာခြားချက်ကပါပြီလေ punctuation သုံးတာပဲ A မှာ full stop လေးနဲ့ထားတာတယ်နံပါတ် B မှာ exclamation mark တွေအများကြီးသုံးတာတယ် C က question mark နံပါတ် D ကကျတော့ comma သုံးတာတယ်ဆိုတော့ဒီမှာဆိုရင်ပေါ့နော်ကျင်းတော့A ရတော့မှန်တယ် community rules တွေကို follow လုပ်ဖို့လိုတယ် full stop ချလိုက်တယ်ဒါကဖြစ်နိုင်တယ်နော်ဒါက very simple ဘာမှ trade to စဉ်းစားကြမလို့ဒါမှန်နေပြီအဲ့တော့ B ကိုကြည့်မယ်ဆိုရင် exclamation mark တွေသုံးတာတယ် exclamation mark ကိုသုံးနေဆိုတာကျင်းတို့ကတခုခုအမိတ်ပေးချင်တာတခုခုအမြန်လုံနေလို့နည်းနည်း intense ဖြစ်တဲ့ပုံစံလိုမျိုးဒါမှမဟုတ်ရင် informal မှာသုံးကြရများတယ်ဒါပေမဲ့ဒီ sentence ရဲ့အသွားလာကစုံတဲ့ကိုအမိတ်ပေးနေရလည်းမဟုတ်တော့ informal ရသုံးတာမျိုးလည်းမရှိဘူးအဲ့တော့နံပါတ် B ကကျတော့ sentence ရဲ့ tone နဲ့ကိုက်မညီမှုမရှိဘူးအဲ့တော့ B ကိုပဲလိုက် C ကကျတော့ very obvious question mark ကြီးသုံးတာရယ် question mark ဆိုတာအကောင်လုံးသိရယ်မေးခွန်းမေးရချိန်မှာပဲသုံးတာဒီဟာရဲ့မေးခွန်းရေးထားတဲ့ပုံစံမှာမဟုတ်တာC ကိုလည်းပတ်လိုက်နံပါတ် D ကကျတော့ဘာလို့မှားသွားလဲဆိုရင်ပေါ့နော်ကျင်းတို့က comma သုံးတဲ့ပုံစံလေးကိုသိဖို့လိုရယ် comma ကိုပဲချိန်မှာသုံးလဲဆိုရင် independent clause တစ်ခုကို conjunction တွေဖြစ်တယ်ပေါ့နော် coordinating conjunction တွေဖြစ်တယ် fun voice ကိုအသုံးပြုပြီးတော့ separate လုပ်တဲ့ချိန်မှာ comma လေးကိုဒီ conjunction ရဲ့အရှိန်မှာသုံးတတ်တယ်ဒါပေမဲ့ comma ကို independent clause တစ်ခုကိုခွဲရဲ့ချိန်မှာမသုံးရအောင်conjunction မပါဘဲနဲ့သုံးလို့မရအောင်ဒါမမှန်ဘူးပေါ့နော်ဆိုတော့နံပါတ် D မှာကျတော့ conjunction မပါဘဲနဲ့ complete sentence တစ်ခုကို comma နဲ့ separate လုပ်ထားတာဖြစ်နေဆိုတော့ဒါမှားနေတာပေါ့အဲ့ဒါကြောင့်နော်နံပါတ် D ကအပြည့်မှန်မဟုတ်တော့တာဆိုတော့တကယ်လို့မသိသေးဘူးဆိုရင်အမြဲတမ်းမှတ်ထားပါ independent clause တစ်ခုကို comma တိကျနဲ့ separate လုပ်လို့မရပါဘူး comma ထည့်သုံးချင်တယ်ဆိုရင် coordinating conjunction လေးထည့်သုံးရပါတယ်ဟုတ်ပြီနော်ဆိုတော့နံပါတ် D ကမှားပါတယ်အဲ့တော့အပြည့်မှန်ဆိုရင်နံပါတ် E ပါအဲ့တော့နောက်ထပ် number 3 လေးတွားကြည့်ရအောင် number 3 က paragraph လေးနဲ့လာတယ် paragraph နဲ့လာလေခုန approach တိုင်းမှာတွားရမယ်အရင်ဆုံးကွက်လက်ကိုလိုက်ရှာရမယ်အစအနေလိုက်ဖတ်စားမလို့နော်ကွက်လက်ကိုရင်လိုက်ရှာ broader context ကိုဖတ်ဆိုတော့ broader context ကကြတော့အရှိမတစ်ချောင်းပဲရှိရဆိုတော့အဲ့အရှိရဟာလေးကိုဖတ်သွားပါလေတကယ်လို့မှဒီအရှိရစာကြောင်းဖတ်လို့ကိုအဖြစ်မရသေးဘူးဆိုရင်နောက်ထပ်တစ်ချောင်းထပ်တူပြီးဖတ်သွားလို့ရတယ် we encourage ကနေဆက်ဖတ်တကယ်လို့နားမလည်သေးဘူးဆိုရင်အပေါ်ကနေပြီးဆက်ဖတ်သွားလို့ရတယ်ဆိုတော့ဒီလိုမျိုးလေးတိုးတိုးပြီးဖတ်သွားရင်လည်းအဆင်ပြေပါတယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်က the garden offers ကနေစပြီးဖတ်ကြည့်မယ် the garden offers many learning opportunities making blank garden က learning opportunities တွေအများကြီးကို offer လုပ်ပြီး making okay making what ဘာဖြစ်လောက်မလဲဆို answer choice ကိုကြည့်ကြည့်ရဲ့အချိန်မှာ when a good educational resource for children them a good educational resource he or she it ဆိုတော့တနည်းအားဖြင့်ဒီမှာရှိရဲ့ pronoun လေးကကိုယ်နေရအဲ့တော့စဉ်းစားကြည့်အောင်ဒီပုတ်တွက်ဆိုရင်ကျွန်တော်က pronoun antecedent agreement rules လေးကိုသိဖို့လိုတယ် pronoun antecedent agreement ဆိုတာ subject verb agreement နဲ့တူတူပဲ subject ကိုကြည့်ပြီးတော့သူ replace လုပ်မဲ့ pronoun ကဘာဖြစ်မလဲဆိုတာခန့်မှန်းပေးရတာအဲ့ချိန်မှာကျွန်တော်က consider လုပ်ရမယ့်အချက်၃ချက်ရှိတယ်ပထမတစ်ခုကဘာလဲဆိုရင်သူ့ရဲ့ numbers တနည်းအားဖြင့်ဒီ subject ကအနည်းကိန်းလားအများကိန်းလားသွားကြည့်ရမယ်အနည်းကိန်းဆိုရင် singular pronoun သုံးရမယ်အများကိန်းဆိုရင် plural pronoun သုံးရမယ်နောက်တစ်ခုသွားကြည့်ရမှာပါလဲဆိုရင် gender ကြည့်ရမှာ gender ဆိုတာကအထီးလားမလားတစ်ခုလုံးမဟုတ်ဘူးလားအထီးဆိုရင် he အမဆိုရင် she ဘာမှမဟုတ်ဘူးဆိုရင် it ဆိုတာလိုမျိုး okay gender လေးခွဲပြီးသွားပြီဆိုတော့တစ်ခုဘာကြည့်ရမှာလဲသူ့ရဲ့ case ကိုသွားကြည့်ရမယ်ဒီ pronoun က subject နေရာမှာရှိနေရလားဒါမှမဟုတ်ရင် object နေရာမှာရှိနေရလားသို့မဟုတ် possessive နေရာမှာရှိရလား possessive နေရာဆိုတာကဘာလဲပိုင်ဆိုင်မှုပြရတဲ့နေရာအဲ့လိုမျိုးလေးခွဲပြီးတော့ကျွန်တော်က case လေးပေါ်မှာခွဲကြည့်ရမယ်အဲ့တော့ဒီအချက်၃ချက်ကိုသိပြီဆိုရင် pronoun antecedent agreement ကို
လွယ်လေးခွဲလို့ရပြီဂျန်နာနေနဲ့သွားကြည့်မယ်ဆိုရင် garden ဆိုတာကအထီးလည်းမဟုတ်ဘူးအမားလည်းမဟုတ်ဘူးအဲ့တော့he တို့ she တို့သုံးလို့မရဟုတ်ပြီနော် case ကိုသွားကြည့်မယ်ဆိုရင်သူက object နေရာမှာရှိနေတာတွေ့လိမ့်မယ် so okay singular လည်းဖြစ်တယ်အထီးလည်းမှာလည်းမဟုတ်ဘူး it နဲ့သုံးရမယ်ဆိုတော့အဖြစ်မှန်ဆိုရင်တစ်ဖက်ဒီ making it a good educational resource for children ဖြစ်သွားမှာပေါ့နော်အဲ့တော့ဒီမှာဆိုရင်တော်တော်များများက1နဲ့သွားပြီးမှတက်တယ်တကယ်ရ1ဆိုတာကပေါ့နော်ပုံမှန်အဖြစ်တော့ in specific ဖြစ်တဲ့လူကိုညှို့တဲ့နေရာမှာသုံးတယ်ဆိုတော့တနည်းအားဖြင့်လူဝင်ညှို့တဲ့နေရာမှာသုံးတာ garden ကလူမှာမဟုတ်တာနော်တခါလေမှာ1ကိုတတ်မှတ်ရီမှာသုံးနေဆိုပေမဲ့လေသူ့ထပ်ပိုးပြီးတော့တိကျတိထားတဲ့ it ရှိနေတဲ့အချိန်မှာအချိန်တော့ a ကိုသွားရွေးစရာမလိုပိုးပြောမှန်တဲ့ဟာတစ်ခုရွေးမှာအဲ့တော့အမြဲတမ်းမှတ်ထားပါ1ဆိုတာကအများသောအားဖြင့်လူဝင်ညှို့တဲ့နေရာမှာသုံးတဲ့အတွက်ကြောင့်နော်အချိန်တော့နံပါတ် a ကိုမရွေးတာ B နဲ့ C ကတော့ obviously B ကအများကြီးပြောနေတာ garden ကအနည်းကြီး C ကကြတော့လေ he or she လို့ပြောတယ် garden ကအထီးလည်းမဟုတ်ဘူးအမားလည်းမဟုတ်ဘူးဆိုတော့ C ကိုပဲလိုက်ပါဖြစ်မယ်ဆိုရင်နံပါတ် D Okay number 4လေးလိုက်ကြည့်ရအောင် number 4ကကြတော့လေ paragraph လေးနဲ့လာတယ်ထုံးစံတိုင်းကွက်လက်လေးကိုကြည့်မယ်ကွက်လက်ရဲ့အရှိတစ်ကြောင်းအနောက်တစ်ကြောင်းကိုဖတ်ကြည့်မယ် Okay ရှေ့တစ်ကြောင်းအရင်ဖတ်ကြည့်ရအောင် keep your plot free of weeds and otherwise tend your garden Okayကိုယ့်ရဲ့ plot ကိုယ့်ရဲ့မြေနေရာကိုတဲ့ဒီပေါင်းပင်မြက်ပင်တွေနဲ့ရှင်းလင်းပြီးတော့ထားတာပါပေါင်းပင်မြက်ပင်တွေမပေါက်စီပါနဲ့ဒါမှမဟုတ်ဘူးဆိုရင်လည်းကိုယ့်ရဲ့ garden ကိုထန်းလောက်ထားပါထန်းလောက်ထားဆိုတာဒီနေရာမှာဆိုရင်ခြံစည်းရိုးခတ်ထားပါတခုကတ်တန်ထားပါလို့ပြောချင်တာဘာကြောင့်လဲအေးရပြောထားတယ် so that it does not interference with anyone else's Okay ဆိုတော့ဘာသာနည်းနည်းလေးပြန်ကြည့်ရချိန်မှာကိုယ့်ရဲ့ garden ကိုဒီမြက်ပင်ပေါင်းပင်တွေနဲ့မထားနဲ့ခြံစည်းရိုးခတ်တာပါဘာကြောင့်လဲဆိုရင်သူများရဲ့ plot တွေနဲ့သူများရဲ့မြေခွက်နဲ့ရောသွားမှာဆိုလို့ဆိုတာလိုမျိုးအဲ့တော့ဒီနေရာမှာ ABCD မှာအဓိကကွာခြားချက်ကကြတော့ anyone else ကိုသုံးထားတဲ့ပုံစံကွာခြားတယ်အဲ့တော့ကျွန်တော်ခုနကလိုမျိုးစဉ်းစားထားတယ်ဒီနေရာမှာသုံးမဲ့ case လေးကိုစဉ်းစားရအောင်သူများဟာနဲ့မရောမှာဆိုလို့သူများဟာနဲ့ရောမသွားအောင်ဆိုတော့သူများရဲ့ဟာဆိုတာတနည်းအားဖြင့်ပိုင်ဆိုင်မှုကိုပြတာright ပိုင်ဆိုင်မှုကိုပြရဆိုတော့ကျွန်တော် possessive form ကိုသုံးမျိုးရွေးကြည့်ရမယ်ဆိုတော့ဒီနေရာမှာ anyone as ရဲ့ possessive form ကဘယ်လိုမျိုးလဲ possessive form ကိုသုံးချင်တဲ့ချိန်ကျရင်အဲ့စကားလုံးက singular လား plural လားကြည့်ကြည့်ရမယ်ဆိုတော့ဒီမှာကြည့်ကြည့်လိုက်မယ်ဆိုရင် anyone as anyone ဆိုတာကကြတော့ singular indefinite pronoun ဖြစ်ပါတယ်တနည်းအားဖြင့်သူကအနည်းငယ်ကိုအမြဲတမ်းဖော်ဆောင်ပါတယ်ဆိုတော့ anyone ကအနည်းငယ်ဖြစ်တဲ့အတွက်ကြောင့်မလို့ as ကလည်းအနည်းငယ်ဖြစ်မှာပဲဆိုတော့သူရဲ့constant form ကကြတော့ anyone else ကို possessive form ထားမယ်ဆိုရင် as မှာ apostrophe s ထည့်ရတယ်ဆိုတော့အဲ့ဟာကိုလိုက်ကြည့်မယ်ဆိုရင် c တစ်ခုရရပဲအဖြစ်မှဖြစ်နေတာတွေ့လိမ့်မယ်နံပါတ် a က pronoun အနေနဲ့သုံးထားတဲ့ possessive form မပြထားဘူးနံပါတ် b ကလည်းလို့ပဲသူကအများကြီးမှမဟုတ်တာ anyone ဆိုတာအနည်းငယ်အဲ့တော့နံပါတ် b လည်းမဟုတ်ဘူး c ကကြတော့လေ apostrophe s ထည့်ထားတဲ့ပုံစံကမှားနေတာအဲ့တော့အဖြစ်မှန်ဆိုရင်နံပါတ် c ဖြစ်ပါတယ်ဒီပုတ်လေးတော့ဆိုမှတ်ထားရမှာက anyone else ရဲ့အသုံးလုံးလေးမှတ်ထားရပါ anyone else ဆိုတာကအမြဲအနည်းငယ်ဖြစ်ပါတယ်သူ့ကို possessive form ပြောင်းချင်တယ်ဆိုရင် as မှာ apostrophe s ထည့်ပေးရပါတယ်ဒါကိုသိရဆိုရင်အလွယ်တကူဖြေနိုင်မှာပါဟုတ်ပြီနော် question number 5လေးကိုသွားကြည့်ရအောင်5ကိုလည်းမေးခွန်းလေးကိုကြည့်ရဲ့အချိန်မှာကွက်လက်ကိုအရင်ရှာရမယ်အရှိတစ်ကြောင်းကိုဖတ်ကြည့်မယ် Lodge Apartments is pleased to offer our president the chance to. Lodge Apartment က pleased to offer our residents. ငါတို့ရဲ့ residents တွေကို offer လုပ်ရမှာကျေနပ်အားရမှုရှိပါတယ် the chance to ခွင့်ရင်းတစ်ခု to okay 2ရဲ့နောက်မှာပါလိုက်လေအကုန်လုံးသိရဲ့2ရဲ့နောက်မှာ phone 1လိုက်ပါတယ်ဆိုတော့ phone 1လိုက်ထားတဲ့ဟာလေးတစ်ခုယူရမယ်ဆိုတော့ A နဲ့ D ကိုတစ်ခါရေးပေးလိုက်လို့ရတယ်ဘာလို့လဲဆိုရင်သူတို့က fine ကြည့်ပြီးတုံးတာဟုတ်တယ်နော် A နဲ့ D ပဲလိုက်ပြီးဆိုတော့ကျွန်တော်က B နဲ့ C ကိုသွားရွေးရတော့မယ် B နဲ့ C ရွေးရဲ့အချိန်မှာဘာကိုစဉ်းစားရမှာလဲဆိုရင် parallelism လို့ခေါ်ရပေါ့နော် parallel structure လေးကိုစဉ်းစားရပါတယ် parallel structure ဆိုတာဘာလဲဆိုရင်ကျွန်တော်ကပစ္စည်းတွေအရာဝတ္ထုတွေ information တွေကို sentence တစ်ခုမှာ list လုပ်တဲ့ဆိုရင် grammatical form တစ်ခုတွေကိုသုံးတာပါဥပမာဆိုရင်ကိုကနေပြီးတော့ပထမတစ်ခုမှာ form 1နဲ့သုံးတာရယ်ဆိုရင်နောက်တစ်ခုမှာ form 1 method သုံးတာဒါမှမဟုတ် verb 2သုံးတာရယ်ဆိုရင်နောက်တစ်ခုမှာလည်း verb 2သုံးတာလို့မျိုး
ဟုတ်ပြီနော်ဆိုတော့ grammatical form တစ်ခုထဲမှာသုံးထားရမယ်ဆိုတော့အဲ့ဟာနဲ့ guide တဲ့ဟာလေးကိုရွေးပေးရမှာဖြစ်ပါတယ်ဆိုတော့နံပါတ် B ကိုကြည့်ရအောင် experience both healthy living and to also enjoy outdoors and growing ဒီမှာကြည့်ရအောင် experience ကို form 1နဲ့ရေးထားတယ် enjoy ကိုလည်း form 1နဲ့ရေးထားတယ်ဒါပေမဲ့နောက်ဆုံးတစ်ခု growing မှာကျတော့ fine ရေးကြည့်ဖြစ်သွားတော့ခုနပြောတဲ့ parallelism parallel structure နဲ့မ guide တော့အဲ့တော့နံပါတ် B ကဖြေပါတယ်ပြီးတော့ဒီနေရာမှာဆိုရင် both healthy living to also ဆိုတာလိုမျိုးကအရင်မှာ word ဖြစ်ပြီးတော့ information နဲ့ပေါ့နော်သိပြီးတော့အထိပ္ပယ်မရှိဘူးပြီးတော့ parallelism နဲ့ guide မယ်ဆိုရင်လည်းသူကform 1 fine ဒီဖြစ်နေရင်ချိန်လို့လို့ထင်တာကတပြေးတည်းရှိတာ grammatical form တစ်ခုထဲမှာသုံးထားရဟာဆိုတော့ B မဟုတ်တော့ဘဲနဲ့ C ဖြစ်သွား C ကိုသားကြည့်မယ်ဆိုရင်ဒီမှာ experience healthy living form 1 enjoy outdoors ဒါလည်း form 1 and grow their own fruits and flowers ဆိုတာကလည်း form 1နဲ့ရေးထားရဲဆိုတော့ဒီမှာဆိုရင် far found လေးကတစ်ခုတည်းဖြစ်နေတာတွေ့လိမ့်မယ်တနည်းအားဖြင့် parallel structure နဲ့ guide တယ်ဆိုတော့အဖြစ်မဲ့ဆိုရင်နံပါတ် C ဖြစ်သွားတာပါဟုတ်ပြီနော်ဒါဆိုရင်ဒီလိုမျိုး grammar မိကုန်းလေးကိုလည်းအလွယ်တကူဖြေလို့ရမယ်လို့ထင်ပါတယ်သိချင်တာမေးချင်တာရှိလာခဲ့သည်ရှိတော့ YouTube video ရဲ့ comment မှာမေးခဲ့လို့ရပါတယ်ကောင်းသောနေ့လေးဖြစ်ပါစေနော် bye bye